မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PPTV ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာဝေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်ဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ຫນွေဦးလွင်ပါ။အခုပထမဆုံးအနေနဲ့ရေစကြိုမြို့နယ်ရွှေချောင်းကျေးရွာအနီးမှာစစ်ကားနှစ်စီးကို PDF မဟာမိတ်ဆွေဘက်ကမိုင်းခွဲတိုက်ခိုက်တာကြောင့်စစ်သားတအူးခေါင်းပွင့်တေဆုံးပြီး၄ဦးအပြင်းထန်ဒဏ်ရာရခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ။မကွေးတိုင်းရေစကြိုမြို့နယ်ရွှေချောင်းကျေးရွာအနီးမှာစစ်ကားနှစ်စီးကိုဒီနေ့အောက်တိုဘာလ23ရက်မနေ့7နာရီခွဲမှာ PDF မဟာမိတ်ဆွေဘက်ကမိုင်းခွဲတိုက်ခိုက်ခဲ့ရာစစ်သားတအူးဦးခေါင်းပွင့်တေဆုံးပြီး၄ဦးအပြင်းထန်ဒဏ်ရာရရှိကြောင်း PDF မဟာမိတ်အဖွဲ့များထံကသိရပါဗျ2022ခုနှစ်အော်တိုဘာလ23ရက်မနေ့7နာရီခွဲကမှရွှေချောင်းကျေးရွာအနီးမှာစစ်ကောင်စီတပ်သားတွေစီးနင်းလာတဲ့စစ်ကားနှစ်စီးကို People Defense Force ရေတကြိုချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မုံရွာ People Defense Force MPDF မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနှင့်လုံခြုံရေးအဖွဲ့ CDSOM မြောင် Special People's Defense Force MSPDF နှလုံးလှလူမိုက်ကြီးများအဖွဲ့27 Revolution Forces PDF တလုံးမြင်းမူလျက်စီးပျောက်ကြားအဖွဲ့နဲ့စကိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ SGG တို့မဟာမိတ်တပ်ဖွဲ့10ဖွဲ့ပူးပေါင်းပြီးမိုင်းခွဲတိုက်ခိုက်ခဲ့တာပါတိုက်ခိုက်မှုမှာစစ်ကောင်စီကားတစ်စီးလဲခွင်းနဲ့ထုတ်ချသွားပြီးတပ်သားတအူးနေရာမှာခေါင်းပွင့်တေဆုံးသွားကြောင်းစစ်သား၄ဦးမှာဒဏ်ရာအပြင်းထန်ရရှိပြီးအသက်အန္တရာယ်ဆိုးရင်ရကြောင်းသိရပါတယ်မဟာမိတ်တပ်သားများဘက်ကထိခိုက်ဒဏ်ရာမှုတစ်စုံတစ်ရာမရှိခဲ့ပါဘူးဆလဘီတင်ဆက်မှာကတော့ညာမျိုးနယ်နဲ့ပေါင်းမျိုးနယ်အကြားဇီးပြားရဲကင်းစကန်ကို PDF ကဝင်တိုက်ရမှာရဲနှစ်ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့တဲ့တဲ့ရင်မှာမကွေးတိုင်းမြိုင်မျိုးနယ်နဲ့ပေါင်းမျိုးနယ်အကြားဇီးပြားရဲစကန်ကိုပြည်သူ့ကာကွယ်ရေးတပ် PDF ကအော်တိုဘာလ12ရက်နေ့ည9နာရီမှာဝင်တိုက်ခဲ့ပြီးမိရှို့ခဲ့ကရဲနှစ်ဦးသေဆုံးနိုင်ပြီးထိခိုက်ဒဏ်ရာရရှိမှုများပြားနိုင်ကြောင်းမြိုင် PDF ကပြောပါတယ်မြိုင် PDF ဟာပေါင်းမြောက်ပိုင်း PDF အဖွဲ့နဲ့ပူးပေါင်းကပြီးခဲ့တဲ့အော်တိုဘာ12ရက်နေ့ည9နာရီခန့်က10နာရီအထိအချိန်တနာရီခန့်ပေါင်းမြို့နယ်နဲ့မြိုင်မြို့နယ်ကြားရှိဇီးပြားရဲကင်းစခန်းအဝင်ရောက်ပစ်ခတ်ခဲ့တာပါစစ်ကောင်စီမှရဲနဲ့ဥက္ကဋ္ဌသိမ်းဆုံးပြီးအထိကိုက်များရှိနိုင်တယ်လို့ဆိုပါတယ်ရဲတွေကစခန်းကိုစွန့်ခွာကအနီးအနားရှိတောင်ကုန်းဘော်ကပြန်လည်ပစ်ခတ်တိုက်ခိုက်တာကြောင့်စခန်းကိုမီးရှို့နေရင်းနဲ့အထိကိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်လို့မြိုင် PDF ကသတင်းထုတ်ပြန်ထားပါတယ်လက်ရှိမှာသကိုင်းတိုင်းမုံရွာမြို့နယ်အပါအဝင်တိုင်းဒေသကြီးများမှာရဲကင်းစခန်းတွေကိုပစ်မှတ်ထားတိုက်ခိုက်မှုတွေဇက်တိုက်ဆိုသလိုဖြစ်ပေါ်လျက်ရှိပါတယ်ခင်ဗျာဆလဘီကြိုက်ထုံမြို့နယ်မုတ်ပလင်ရွာအနီးစစ်ကောင်စီရင်နဲ့မိုင်းခွဲခံရပြီး73ဦးသေ4ဦးဒဏ်ရာရတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်အော်တိုဘာ12ရက်နေ့လယ်12နာရီခန့်မှာစစ်ကောင်စီရင်နှန်းကိုမွန်ပြည်နယ်ကြိုက်ထုံမြို့နယ်မုတ်ပလင်ကျေးရွာနဲ့ကာလီဂီကျေးရွာအနီးတွင် KNLA တပ်မဟာတပ်တရင်3ကမိုင်းခွဲတိုက်ခတ်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်73ဦးသေဆုံးပြီး4ဦးဒဏ်ရာရသွားကြောင်း KNLA သတင်းရဲမြစ်ထံကသိရပါဗျ။စစ်ကောင်စီရင်နှန်းမကြာခဏမိုင်းဆွဲတိုက်ခတ်ခံရတဲ့အတွက်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအရက်ဝတ်တွေနဲ့လက်နက်များကင်ဆောင်ကအဆိုပါမိုင်းခွဲခံရတဲ့နေရာကိုလာရောက်ကြိရှိသွားတယ်လို့သတင်းရရှိပါတယ်ခင်ဗျာ။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက73ရက်ဆယ်လ2021ရက်နေ့အတွက်ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်တရင်အချက်လက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အာဏာသိမ်းအကြမ်းဖက်စစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူ့ခုခံစစ် People Defensive Squad ကိုဆင်နွှဲလျက်ရှိပါတယ်။တရင်ချက်လက်များအရ12ရက်ဆယ်လ2021ရက်နေ့မှာရန်သူစီရေးပြမှတ်18နေရာအုတ်ချုပ်ရေးပြမှတ်20နေရာနဲ့စီးပွားရေးပြမှတ်3နေရာတို့ကိုခုခံတိုက်ခိုက်နိုင်ခဲ့ပါတယ်စစ်အာဏာရှင်စနစ်မြမမြေပေါ်မှာအပိတိုင်ချုပ်ငြင်းရေးနဲ့ Federal Democracy တိဆောက်ရေးအတွက်ငြင်းချမ်းစွာဆန္ဒပြနေတဲ့လူထုတပိတ်တိုက်ပွဲများကတိုင်းဒေသကြီးနဲ့ပြည်နယ်များမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်မြေပြင်မှာယခုတွေ့ရတဲ့တရင်အချက်လက်များထက်ပိုမိုဖြစ်ပွားနိုင်ပါတယ်ခင်ဗျာ Yeah, I'll be.